ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်၄ရက်၁၂လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအာသဝတရား၄ပါးတရားတော်ဓမ္မရေဦးရှိကသုံးခုပြပြီးတကလားထားတဲ့ဥစ္စာဟာအရင်ပြောပြီးသားအတိုင်းဒါလွန်ခဲ့တဲ့ဘဝလို့မှတ်ထားကြပါဒါယခုရောက်ဆဲပစ္စုပန်ဘဝခန္ဓာငါးပါးရထားတဲ့ဘဝလို့မှတ်ထားကြပါဒါနိဗ္ဗာန်မရသေးရင်ကျုံရဆုံးရမယ်အနာဂတ်ဘဝလို့မှတ်ထားကြပါဘဝဘယ်နှမျိုးရှိပါလဲ၃မျိုးရှိပါဩော်ဒါပြန်ဘဝ၃ပါးမှာကျင်းဒီမျောပါရတာဘုသူ့ကြောင့်တုံးလို့မေးဖို့လို့မလားတို့တော့ဘဝသုံးပါးကျင်းဒီမျောပါသွားလာနေကြတာဘုသူ့ကြောင့်ပါလိမ့်မလဲလို့ဒကာရမတွေအကြောင်းလက်တဲ့ကိုရှာကြပါလို့အကြောင်းလက်တဲ့ရှာတဲ့အခါကျတော့ဒီနေ့ကလေပြန်ပြီးမှတ်ထားမှာဘောလဲတာလဲရတယ်ကိစ္စမရှိဘူးဆိုတာကိုလာမှလည်းဆွေညာနော်ကိစ္စရှိတယ်ဆိုတာလည်းဘုန်းကြီးတွေဓမ္မတွေသိစေချင်တယ်ဒီလွန်ခဲ့တဲ့ဘုန်းကြီးတို့လာရဘောကလာရဘောကလည်းခန္ဓာငါးပါးခန္ဓာငါးပါးကြီးကဘာဖြစ်လာတော့လို့မေးတဲ့အခါကျတော့ခန္ဓာငါးပါးနောက်ဆုံးပိတ်အဖြစ်ဆိုးကဘာပါလိမ့်မလို့ဆိုတော့သုတိဆိုတဲ့အသေးဆိုးဟာနာအတိတ်ဘဝကြီးလမ်းဆုံးလို့ဆိုလို့ရှိရင်ဖြင့်မှန်တယ်လို့ပဲဆုံးဖြတ်ချက်ချတယ်။မှန်ပါဗျာ။အတိတ်ဘဝကြီးလမ်းဆုံးဟာသုတိပဲ။သိတာပဲ။သဘောကျ။မှန်ပါဗျာ။သိပြီးပြီးတာပဲလားလို့မေးတဲ့အခါကျတော့မပြီးသေးဘူး။မှန်ပါဗျာ။ဒါကြောင့်ဒီသေးတဲ့ချက်ကလေးကလည်းဒကာဓမ္မတွေဒီနေ့ကနာပြီးသားဖြစ်လို့ဒီနေ့တော့အတော့အဆက်ရှိသေးတော့ပြောကြင်လို့ဒါဆက်လာတယ်လို့မှတ်ရမယ်နော်။မှန်ပါဗျာ။သုတိပါသက်္ဆာတဲ့ဒုက္ခသစ္စာ။ဩအတိတ်ဘဝကဒုက္ခသစ္စာ။ဒုက္ခသစ္စာနဲ့ဇာသိင္ခဲ့ကြ။ဘုန်းကြီးတရားတော်မှာအတိတ်ဘဝကဘာနဲ့ဇာသိင္ခဲ့ကြ။ဒုက္ခသစ္စာနဲ့ဇာသိင္ခဲ့။ဒုက္ခကဆင်းရဲတဲ့သစ္စာကမှန်တာ။မှန်ပါ။မောင်နိုင်ဆင်းရဲမှန်တဲ့ဇာသိင္ခဲ့ကြ။မှန်ပါ။ဆင်းရဲမှန်တဲ့ဇာသိင္ခဲ့ကြတယ်ဆိုတာတရားတော်မှာလွန်ခဲ့တဲ့ဘဝကဖြင့်အခုကညာနဲ့ကြည့်ပါတော့ဩတို့နောက်ဘဝကဘာဖြစ်ခဲ့ပါလိမ့်မလို့ဘာမှဖြစ်ခဲ့ဘူးဒကာရမတို့ဆင်းရဲမှန်နဲ့ဇတ်သိမ့်ခဲ့တယ်ရှင်းညာရှင်းပါနောက်ဘဝကဘာနဲ့ဇတ်သိမ့်ခဲ့ကြပါလိမ့်ဆင်းရဲမှန်နဲ့ဇတ်သိမ့်ခဲ့ဆင်းရဲတာမှမှန်လိုက်တဲ့ဖြစ်ချင်းသုတိပိဒုက္ခသစ္စာဆိုရလဲညင်းကြမရှိအောင်ပဲမှန်ပြီးဒီကလာနေတယ်ဆင်းရဲမှန်နဲ့ဇတ်သိမ့်ပြီးဒီကလာယခုဒီဘဝအမေဝန်ကောင်းတဲ့ဆိုရောက်ပြီးဒီကရဘုန်းကြီးတို့ဒကာရမတွေလာကြလာကြတော့လေဘယ်နေရာမြတ်ရောက်ပါလိမ့်မလို့လို့မေးဖို့မလိုဘူးလားလိုပါဘူးဇာတိပရိသေတွေရောက်ပါမှန်ပါဘူးဇာတိပရိသေတွေနဲ့မနေကြဘူးနေရပါဘုရားဘုရားဘုရားအစဇာတိကပေါ့ဗျာမှန်ပါဘူးဇာတိသစ္စာလေးဒကာရမတွေကဖွဲ့လိုက်ပါဦးဒုက္ခသစ္စာဟောဒုက္ခသစ္စာနဲ့ပဲစရပြန်နေဒီဘုရားအဲဒိဋ္ဌိဘဝကဘာနဲ့ဆုံးသက်ခဲ့ကြ။ဒုက္ခသစ္စာနဲ့ဆုံးသက်ခဲ့ပါ။အော်ဒုက္ခသစ္စာနဲ့ဆုံးသက်ပြီးယခုဘဝမှာဘာနဲ့စရရတဲ့။ဒုက္ခသစ္စာစ။ကိုယူနေပြီ။ကိုယူနေပြီဒကာရမတို့။ဒုက္ခဘဝကလည်းဒုက္ခသစ္စာနဲ့ဆုံးသက်ခဲ့။ဒီဘဝရောက်ရင်တော်ရောလာလို့အောင်းမဲ့လိုက်တဲ့ဒုက္ခသစ္စာနဲ့စရ။ဇာတိပိဒုက္ခသစ္စာလို့ဘုရားဆိုသူလည်းဟောတယ်။မှန်နဲ့မှန်ပါပြီတဲ့။ဒီဘဝတကယ်တကယ်ဓမ္မတွေနေပြန်တော့လည်းကဲသက်ရှင်တော့ခင်းနေရပြန်တော့ဝါလာလာလာနေလားထိုင်လားပြောလားဆိုလားနဲ့ယုံနာနေတွေကဖြစ်ဖြစ်သဘောနဲ့နေရတော့ဩအနေမှာလည်းဒုက္ခသစ္စာနဲ့ပဲလို့ပဲဆုံးဖြတ်ချက်ချလိုက်ပါမှန်ပါတပည့်ကျအနေမှာလည်းပါပါလေဒုက္ခသစ္စာနဲ့ရပါခိုင်းဒီဘဝလည်းတတန်းရှိလို့ချစ်တို့မလွတ်လာတဲ့အကြုံမျိုးကြုံရပါစို့ဆိုတော့တရားမသေးရဘူးသေးရပါအဲ့ဒီအသေးပြစ္ဆုတ်ဘာဘဝကြီးအသေးကိုလည်းသစ္စာလေးဖွက်လိုက်ပါဩ
ဒါကဓမ္မတော့အနေဒုက္ခသစ္စာနဲ့အသိဉာဏ်ဒုက္ခသစ္စာနဲ့စသင်းရမယ်ဆိုတော့အရိယာမျက်လုံးတက်ပြီးကြည့်မယ်ဆိုလို့ရှိရင်ဖြင့်ချမ်းသာဟူကမြူစားမှာမပါဆိုတဲ့အဓိပ္ပာယ်ရှင်းပါရှင်းပါမရှင်းဘူးလားရှင်းပါကဲဒါဖြင့်ပြစ္ဆုတ်ဘံဘုရားယခုဘုရားခွန်ကြီးရောဒကာဓမ္မတွေရောသိကြကြည်ကြပါစေဆိုတော့ဒုက္ခသစ္စာနဲ့စသင်းကြနော်မှန်ပါဘုရားရတဲ့ဘုရားတော်မူတဲ့တရားမညာဘုညာနဲ့မရတော့နိဗ္ဗာန်မရကြသေးဘူးဆိုလို့ရှိရင်အနာဂတ်ဘုရားတော်ဖြင့်မကြုံမရှိတော့ဘူးမှန်ပါဘူးကျုံတော့အနာဂတ်ဘုရားဇာတိကံစပြန်တော့ဘာသစ္စာပါလိဒုက္ခသစ္စာပါဩဒါဖြင့်ပထမဘုရားကအတိတ်ဘုရားကလည်းဒုက္ခသစ္စာနဲ့ဆုံးသတ်ပြီးပြစ္ဆုတ်ဘံဘုရားဒုက္ခသစ္စာနဲ့စအလင်ဒုက္ခသစ္စာနဲ့နေအဆုံးဒုက္ခသစ္စာနဲ့ဆုံးဆုံးရတာနေပြီအနာဂတ်ဘုရားဒဂရမတွေကစလိုက်ပြန်ပြီဆိုမှဖြစ်နေဒုက္ခသစ္စာပဲပြန်ရတော့ဒုက္ခတွေတည်းကြီးဆွဲဆွဲသွင်းတာလက်ပဲရှာကြပါစို့ဆိုတဲ့အဓိပ္ပာယ်ဟာရှင်းသွားတယ်နော်လက်ပဲရှာကြပါစို့ဆိုလို့ရှိရင်ဒဂရမတွေတနည်းကလောဘပြောခဲ့သမုဒိယသစ္စာပြောခဲ့ယခုပြောမှာကတော့သမုဒိယသစ္စာအဖော်ရှိသေးတယ်လို့ဒဂရမတွေပြောရှင်လို့ဒီတရားစလာပါလေ။မှန်ပါဘူး။သမုဒိယသစ္စာသူကြီးတက်တယ်မစွမ်းနိုင်ပါဘူးကွ။အခုရည်ရင်းနဲ့ယူပြီးတဲ့ကာလဒီဒုက္ခတွေလည်းဆွဲသွင်းနေတာပါကွ။ဆိုလို့ရှိရင်လည်းအမှန်ပါပဲဆိုတာပဲဆုံးဖြတ်ချက်ရအောင်နော်။မှန်ပါဘူး။အာဂောတရား၄ပါးဉာဏ်ချက်အာဂောတရား၄ပါးကတခုသောဒုက္ခသစ္စာပြီးလို့ရှိရင်တခုသောဒုက္ခသစ္စာသစ္စာပဲတော့အာသောကတခါတည်းမျောပေးလိုက်တယ်ဒီကနေဒီမျောပေးလိုက်တော့ဒုက္ခသစ္စာจิตတို့အဆက်မပြတ်ဘူးမှန်ပါပြတ်သေးရဲ့မပြတ်ဘူးဩအာသောတန်ချက်จิตတို့ဖြင့်ခံကဒုက္ခနဲ့ပဲကြုံရတယ်ဆိုတာဖြင့်မှန်ပဲလို့ပဲပြောချက်ပါတယ်တခုသောဒုက္ခပြီးတခုသောဒုက္ခဆိုသေဖို့ယူဆောင်ပြီးဒီကလာအရောက်ပေါ်လိုက်တာဘယ်သူပါလဲအာသောဘေးဒါကြောင့်ကာမသောကဘဝတော့ဒိဋ္ဌာတော့အဝိဇ္ဇာတော့ဆိုရင်တန်ကျက်ပဲလို့ဆိုတာဖြင့်သဘောကျပါလားကျပါပါတခုသောဒုက္ခအဆုံးနဲ့တခုသောဒုက္ခအစမရောက်ရပေယူပို့ဆောင်ပို့လိုက်တာဘယ်လိုပါလဲတော့ပါဒါကြောင့်တဲ့ဒီအာသောကမကုန်သေးဘူးဖြစ်တော့ဒီဒုက္ခမကုန်ဘူးဆိုတာကလည်းသိသိချာချာမှတ်ကြပါမှန်ပါပါအာသောကမကုန်ရင်ဒုက္ခမကုန်ဘူးဆိုတော့ရှင်းကြလင်းကြပါလားဒါကပြုစုဘောင်ဘုရားယခုဘုရားသိရမယ်သုတိနဲ့အနာဂတ်ဘုရားအနာဂတ်ဒုက္ခရင်းနဲ့ဆက်သွယ်ပေးလိုက်တယ်လည်းဘာလို့လဲအာသဝအာသဝတို့ဩဃတို့ယောဂတို့ပေါ့ဗျာသဘောကျဩဒီလိုကြီးပဲကျွတ်တယ်တသံတရားလုံးဖြင့်တခုသောဒုက္ခရှိရတခုသောဒုက္ခရှိတော့အရောက်ဖို့နေတာအာသဝတို့စိုင်းရတ္တိကဖြင့်သူတို့မကုန်တွေ့ကျွတ်တော့မှာတခုသောဒုက္ခနဲ့တခုသောဒုက္ခကိုအချားမရှိအောင်ဆက်ပေးပါလိမ့်မယ်ဆိုတာမှတ်လိုက်ပါတော့မှန်ပါအချားမရှိအောင်ဆက်ပေးပါလိမ့်မယ်ဒကာဓမ္မတို့မှန်ပါအချားမရှိအောင်ဆက်ပေးဆိုတဲ့ရှင်းရှင်းလင်းလင်းမှာမှတ်လိုက်ပါဦးအနန္တရပစ္စယောဆိုတဲ့ကြားဘူးကြားလိုက်မှန်ပါအနန္တရပစ္စယောဆိုတဲ့ကြားဘူးရတယ်မှန်ပါမြန်မာလို့ပြန်လိုက်တဲ့အချားမရှိမှုရဲ့ကျေးဇူးပြုတတ်သောတရားကြီးကောင်းမှန်ပါဘယ်လိုပါလိုက်ဟာကျေတူရတရားဟောဒီအတိတ်စုတည်ဟောဒီယခုရောက်ဆဲကျတဲ့ပြစ္ဆုတ်ပံအမေဝန်ကောင်းလေးရောက်တဲ့ပြိတ္တိတွေများရှားတဲ့မှာလေတောင်မသွေးလောက်ပါဘူးတရားဓမ္မတွေရှားတဲ့လေတောင်မသွေးလောက်ပါဘူးတဲ့ရှားမရှိပါဘူးမှန်ပါဘောကြလားရှားပါသေခြင်းဆင်းရဲပြီးတော့နေခြင်းဆင်းရဲလားမှန်ပါသေခြင်းဆင်းရဲပြီးတော့နေခြင်းဆင်းရဲလားအဲဘုန်းကြီးတွေဓမ္မတွေဒီရှင်ရတဲ့ခုကိုဒီစားတဲ့စပေးလိုက်တာဒီပဋ္ဌာန်းင်းနဲ့ပြောလို့ရှင်အနန္တရပစ္စည်းလို့ဆိုရဗုဒ္ဓံင်းနဲ့ပြောရလို့ရှင်အာသောတရားတို့ဤဆက်သွယ်မှုပဲပဋ္ဌာန်းင်းနဲ့ပြောလို့ရှင်အနန္တရကအနန္တရပစ္စည်းဆိုပြီးရှင်းပြပြချိုက်ဝိဓမာနင်းနဲ့ဗုဒ္ဓံင်းနဲ့ဆိုလို့ရှင်ဗျာအာသောတရားကဆက်သွယ်ပေးလိုက်ပါတယ်သုတိဒုက္ခနဲ့ပရိစ္ဆေဒုက္ခဆက်သွယ်ပေးလိုက်တာသုတ္တန်နည်းမှာအာသောတရားကြီးစွန့်ရတည်းသဘောကျလားကျပါဘူးအဘိဓမ္မာနည်းမှာအနန္တရပြီအနန္တရကြီးစွန့်ရတည်းရှင်းကြရှင်းပါသုတ္တန်နဲ့အဘိဓမ္မာနှစ်ခုလုံးညီအောင်ဟောနေတယ်ဆိုတာမှတ်ပါနော်မှန်ပါဘူး
ကဲပြိစ္ဆုဘံဘုရားယခုဘုရားမှာအနေဒုက္ခတွေပြီးပြီးကြတာသာယသမီးရှိပါရဲ့နဲ့ကဲမလွဲပါမရှောင်တာအသေးဒုက္ခတော့ကျုံရရမယ်ဆိုတဲ့ဥစ္စာဒကာဓမ္မတို့မငင်းကြနဲ့တော့နော်အဲ့ဒီအသေးဒုက္ခနဲ့အနာဂတ်ဘုရားနိဗ္ဗာန်မရဘူးခွန်ကြီးပြောတဲ့တရားဆရာတော်မူတဲ့တရားကြီးအမှထုတ်ကြဘူးဆိုရင်အနာဂတ်ဘုရားလာရတ္တဘုရားဖြစ်တဲ့ပြိစ္ဆာဒုက္ခနဲ့သွားဆဲဦးမယ်မမအဲ့ဒါလည်းအနန္တရပဲပြိမာနီးနဲ့သုတ္တန်နီးနဲ့တော့အာသဝကဆက်ပြီးမမတပည့်ရသုတ္တန်နီးနဲ့တော့အာသဝဩဒါဖြင့်ဒီအာသဝဩဃယောဂတို့ကိုစစ်တို့မကြော်လွန်နိုင်မကူးခံနိုင်မဖြတ်မတတ်နိုင်ဒီဆိုမှဖြင့်တပည့်တို့ကဖြစ်ရမှာတော့ဗျာလို့မမေးပါနဲ့တော့အန္တဝန်းနေစရာကောင်းပါလေနော်ဒီအာသဝဩဃယောဂတွေမှာတကယ်ဓမ္မတွေရောတော်မူတဲ့အတိုင်းဆရာသမားဆုံးပါတဲ့အတိုင်းမပြတ်မတောက်ကြတော့ဘူးဆိုလို့ရှိရင်တပည့်တို့ဘာမှမဖြစ်ဘူးတခုဒုက္ခပြီးတခုဒုက္ခမင်းတို့ကိုယ်ပိုင်ပြည့်စည်ပဲလို့ဒါပဲပြောတာမှန်ပါပါတခုဒုက္ခပြီးတခုဒုက္ခဘယ်လိုလဲပြတ်ထားတာရှင်းသေးဘူးလားရှင်းပါအဲ့တော့တရားဓမ္မတို့ဒီလိုလုပ်ကြပါလို့တော့ဒီလိုပဲခင်ဗျားတို့ဟောတာအတိတ်ဘဝဟောတာကသစ္စာဘဝဟောတာကအနာဂတ်ဘဝအနာဂတ်ဘဝသုတိနဲ့ဒီဘက်ပြန်လဲအောင်ပါပဲဒါသစ္စာဘဝပြန်ဖြစ်ရမဖြစ်ပဲဘူးဖြစ်ပါဘူးအနာဂတ်ဘဝကသေပြန်တော့ကိုအဲဘယ်သွားမှာလို့ဆိုကျုံရယခုဘဝပြန်ရောက်လာတော့သစ္စာဘဝပြိဿရေနဲ့ပြန်ဆက်သစ္စာဘဝသုတိနဲ့တရားဓမ္မတို့ဟောဒီအနာဂတ်ပြိဿရေနဲ့ပြန်ဆက်အနာဂတ်သုတိနဲ့ဟောဒီပြစ္ဆုတ်ကံပြိဿရေနဲ့ပြန်ဆက်မဆက်ဘူးလားဆက်တော့ဘဝ၃ပါးကျင်လီပြေးသွားကုန်တော့ဆိုတာဒါပဲဘာသစ္စာရင်းနဲ့သွားလာနေကြပါလေဩအသေးဒုက္ခသစ္စာနဲ့အနေဒုက္ခသစ္စာနဲ့ဒါပဲတဲ့မှန်ပါဘာတွေလဲနေပါလေကဲရှင်းရှင်းပြောပါတော့ဆိုတော့အသေးဒုက္ခသစ္စာနဲ့အနေဒုက္ခသစ္စာနဲ့လက်တပည့်ကြအဲ့ဒီအနေဒုက္ခသစ္စာနဲ့ဘာနဲ့လက်ပြန်အဲ့ဒီအသေးဒုက္ခသစ္စာပြီးတော့ဘာနဲ့လာလဲအနေဒုက္ခသစ္စာနဲ့တခါဘာနဲ့ဆက်ပြန်လဲအနေဒုက္ခသစ္စာအဲ့ဒီအသေးဒုက္ခသစ္စာနဲ့ဘာနဲ့ဆက်ပြန်လဲအနေဒုက္ခသစ္စာဒါအရင်တရားဓမ္မတို့ဩသံဃာသူများပြောနေတာကဒါတော့မရှင်းရဘူးအောင်းနေယခုဘဝသုံးပါကုသံသွားလာကုန်တယ်ကိုသေးသေးချာချာရှင်းပြတော့မှာဩကောက်ဆိုတာမြူစမှာမပါပါကလားဆိုတာသေချာရှင်းသွားတယ်ကောက်ဆိုတာမြူစမပါဘူးပါကြမပါဘူးဒါဖြင့်ဒကာဓမ္မတို့ဒီဖုန်ကတော့ဆိုင်မဲ့ကုနေကြတော့မလားဆိုတဲ့ဥစ္စာမောင်းနိုင်လို့ကိုမြင့်လို့မေးဖို့လိုလားမှန်ပါဘူးဒီလိုပဲကုနေကြတော့မလားဆိုတော့မျက်စီကံတစ်ချိန်မရောက်သွားနေကြတော့မလားလို့မေးတာမှန်ပါဘယ်လိုများမေးပါလဲမျက်စီကံတစ်ချိန်မရောက်သွားမျက်စီကံတစ်ချိန်မရောက်သွားနေကြတော့မလားလို့ဒါပဲမေးရရှိတော့မှန်ပါမျက်စီရဲကန်းလိုက်တော့တစ်ချိန်ကလည်းပဲလို့တရားစပ်တည်းကဘယ်လိုပဲအန္တရာယ်နဲ့ဘုတ်ချိုးစမ်းမယ်ဆိုမှလည်းမျက်စီကံတို့သွားမြတ်သွားမှာပဲမှန်ပါမျက်စီကံနဲ့ဒုက္ခကြောင့်အသိခံရတဲ့ဒုက္ခကျုံရမှာပဲမှန်ပါသဘောကျလားအဲ့ဒါကြောင့်ဘုရားဓမ္မတို့ဒီကြီးနဲ့ဒီကြီးဖြင့်အကောင်းမပါဘူးဆိုတာကိုဖြင့်သစ္စာဉာဏ်နဲ့သာကြည့်ကြပါတော့ဆုံးဖြတ်ချက်ချပေးပါပြီအကောင်းမပါဘူးမှန်ပါသဘောကျပါဒါပြန်ဩဃ၄ပါးဒီဒကာဓမ္မတွေကိုဒီဘဝကဒီဘဝမျောလိုက်ဒီဘဝကဒီဘဝမျောလိုက်ဒီဘဝကဒီဘဝမျောလိုက်တခုသောဒုက္ခဖြစ်ရင်မင်းကိုယ်ပိုင်နောက်တခုသောဒုက္ခရရှိမယ်မင်းအခုတခုသောဒုက္ခဖြစ်လို့ရှိရင်မင်းကိုယ်ပိုင်နောက်ထပ်တခုသောဒုက္ခရရှိမယ်ဆိုတော့သူကြီးလက်ကြီးကတခုမှအကောင်းမပါဘူးမှန်ပါပါကြပါရဲ့လားသူကြီးလက်ကြီးတခုမှအကောင်းမပါတာကိုစွတ်တော့ကဘယ်ဘဝရောက်ရပါလိမ့်ဟိုဘဝရောက်ရပါလိမ့်ဒီဘဝရောက်ရပါလိမ့်ဆိုတော့ဩရောက်ရပါလိမ့်ဆိုတဲ့တဏှာကကာမောကရောက်ရဘဝဒုက္ခသစ္စာလို့မသိတကားဘဘောကလို့ခေါ်သည်သဘောကျရောက်ရဟိုဘဝဒီဘဝမျိုးရဲ့ကာမောကပေါ့ဗျာသဘောကျလားအဲဟိုဘောဒီဘောရောက်မြတာကမ္မကဟိုဘောဒီဘောရောက်ရပြောနေတော့ဘဝတဏ္ဍာဆိုတဲ့ဘဝကမနေဘူးလားနေပါဘူးရောက်ရဘောမင်္ဂတန်ကမင်းနဲ့ထဲနေတာကဒိဋ္ဌောကသဘောကျလားရောက်ရဘောမှာသစ္စာတွေရှိပါရဲ့နဲ့မမြင်တာကအဝိဇ္ဇောကကဲတရားဓမ္မတို့သဘောပါကြပါကမ္မောကကမျိုးနော်
ဟောဒီသုတိကနေပြီးဒီကလာဒီဘပရိသေတွေဘက်ကိုမျှောက်ချလိုက်တာကာမောဂကာမကာမောဂဆိုရဲလောဘပေါ့ဗျာဟောဒီရောက်ရဘုရားမှာတခါလေသာရသမီးနဲ့ဆွေနှမျိုးနဲ့တွင်းနဲ့ကျင်းနဲ့အယောင်းဝင်နဲ့ချော့ထားလိုက်တာကဘဝတဏှာဆိုရဲဘဝကဟုတ်လားအဲ့ဒီရောက်တဲ့သာသမီးတွေကိုပဲနဲ့ငတ်သားငတ်သမီးပဲငတ်ကုန်ငတ်ဟာပဲလို့ဆင်ဆိုရဲကဒိဋ္ဌောကဒီကံရာကြီးဒုက္ခသစ္စာကြီးကိုနည်းနည်းမှမကြည့်မိတာကအဝိဇ္ဇောကသဘောကျ။ဟုတ်။ဒါဖြင့်ဘုရုလက်ရှင်နဲ့ကျွတ်တော်ဒီမျောပြီးတကလားဒုက္ခဆက်ရပါလိမ့်မလဲလို့မေးလို့ရှိရင်ဩဃ၄ပိုက်တန်ကျေ။မှန်ပါ။ပေါ်ကျ။ဘုရုတန်ကျေပါလိမ့်။မှန်ပါ။ဒါကြောင့်အာတော်လျာကုမနိဗ္ဗာန်ရောက်မယ်။မှန်ပါ။မဟုတ်တယ်မလား။ဟုတ်တယ်ပါ။အာတော်ရကုမနိဗ္ဗာန်ရောက်မယ်ဆိုတာသေသေးချာချာဟောတင်တယ်ဆိုတာကဥက္ကလေးကမျောလိုက်တာတခုသောဒုက္ခပြင်တခုသောဒုက္ခစီအရောက်ပေါ်တာဥက္ကလေးကမျောอยู่ဆောင်ပြီးပို့လိုက်တယ်ဆိုတာသာမှတ်လိုက်ပါလားမှန်ပါဘာလို့ကြောက်စရာကောင်းငါရမလားကောင်းပါဒါကြောင့်ဒီလိုသုံးသင်ပြတာနဲ့ဆရာကောင်းမကောင်းနဲ့ဂျုံတဲ့ခါဆောင်ရတဲ့နားလေးနဲ့ဘုရားဗာမီးကပါတဲ့ခါမှာကျင့်တတ်တဲ့ညာလေးနဲ့အာတော်ဖြတ်ကြပါတော့ဟုတ်တယ်ဆရာနဲ့လည်းကျုံပါပြီထောင်းတတ်တဲ့နားနဲ့ကောပြင့်တတ်တဲ့ညာလေးအသုံးချစမ်းပါဆိုတာကိုဖြင့်ဘုန်းကြီးများကမေတ္တာရပ်ပါတယ်မှန်ပါပါသဘောကျဟုတ်တယ်ဆရာနဲ့လည်းကျုံပါထောင်းတတ်တဲ့နားလေးနဲ့လည်းရှိပါပြင့်တတ်တဲ့ညာလေးအသုံးချမှုလေလို့တရားမှန်ပါပါဗာလေးလို့ပါတယ်ပြင့်တတ်တဲ့ညာလေးရောက်လို့ဆိုဘူးတော်တော်ရေးကြည့်တဲ့ချက်ဆိုတာမှိုက်ဆံပါ။မှန်ပါ။တော်တော်ရေးကြည့်တဲ့ချက်ပဲဆိုတဲ့ဥစ္စာဟောရတဲ့ဆရာနဲ့ကျုံးလို့ကလည်းဂျုံတစ်ပါးလို့သင်္ခုတ္တများလာထားတယ်နော်။မှန်ပါ။ဆောင်တတ်တဲ့နားနဲ့ဂျုံလို့ရပါ့။ဂျုံတစ်ပါး။အမှန်တန်ရခဲ့တယ်။တော်တယ်မရှိတဲ့ကရှင်နေဂရိဇန်နေမာမေရနေလူတွေသွားဟောလို့ရှင်ပြမနားလေလေ။ဆောင်တတ်တဲ့နားမပါဘူး။ဒါနည်းနဲ့မှအာသောတရားကိုရနိဗ္ဗာန်ရောက်နိုင်မှာ။မရောက်ပါဘူး။အဲ့တော့ခင်ဗျားတို့ကဟောရတဲ့ဆရာနဲ့ကျုံတောင်းတဲ့နားနဲ့လည်းကျုံပြီးကျင့်တဲ့အကျင့်လေးမကျက်လိုက်မှာကိုဖြင့်ခင်ဗျားတို့အမတန်အကြီးကျယ်လွဲတဲ့မဟာလွဲတော်ကြီးပဲဆိုတာကိုယ့်ကိုယ်ကိုဆုံးဖြတ်ချက်ချာမှန်ပါပါဘာကြလဲကြားဆောင်းကဟောရတဲ့ဆရာကျုံပါလားကျုံပါဆောင်းတဲ့နားရှိတာကျုံပါလားကျုံပါကျင့်တဲ့ညာကလေးနဲ့မကျက်မှာဖြင့်ခင်ဗျားတို့အကြီးဆုံးသောဘုရုပါဒတုံတော်လွဲတာပဲမမသရာသံပရိဘာဝဒုံဘလွဲတာလေမမမလွဲဘူးလားအဲ့တော့ဒီကျင့်တဲ့ဉာဏ်လေးတလုံးကဖြည့်ပါတော့လို့ဘုန်းကြီးတို့ကမေတ္တာရှင်းထားပြီးဒီကလားအမှန်တမ်းမပြောပါနဲ့ဆိုတာလေးစွာစွာနဲ့ပဲဒကာဓမ္မတွေကမှတ်ဖို့မမသဘောကျလားဆင်းကြီးတော့ပြန်မလဲကြပါနဲ့ပြောလိုက်နော်ကျင့်တဲ့ဉာဏ်ငင်းတဲ့ခင်ဗျားတို့သုံးကြကြပါဆိုတော့ရှင်းကြီးတော့မလဲပါနဲ့လဲတဲ့ရှင်ကြီးကအာရောဂလို့သာခင်ဗျားတို့ဆွဲချက်တယ်ပါလဲတဲ့ရှင်ကြီးကပါပါလေအာရောဂဟောလဲတဲ့ရှင်ကြီးကဓမ္မတို့အာရောဂနော်သဘောကျလားကာမရောဂကတက္ကိစ္စရှိသေးတယ်သမီးကိစ္စရှိသေးတယ်ဖျက်ဝိစာရိတ်ကရှိသေးတယ်ဒါမပြည့်စုံမကက်ဘူးလားဆိုတော့ကာမတော့အတားသဘောကျ။ဟုတ်။တတိယဒီရေးတွေကရှိသေးတယ်ဆိုတော့ဘယ်လိုပါလဲ။မှန်ပါဘူး။စင်ကြင်နဲ့အာတော့တာမှန်။ရှင်းမလား။ရှင်းပါ။ရှင်းအောင်ဟုတ်တုတ်ဖွဲ့ပြီးဒီကလာဟောနေတယ်လို့ဥက္ကနဲ့ဥပလေးတို့ယူလိုက်ပါ။မှန်ပါ။မယုံလဲကြည့်ခင်ဗျားတို့။လဲတဲ့စင်ကြင်ကိုခွန်ကြီးရဲ့ရေကိုကောက်ပြ။မှန်ပါ။လဲတဲ့စင်ကြင်ကခင်ဗျားဝန်းထဲမှာယခုအချိန်မှာဘယ်လိုပါလဲနေလဲ။မှန်ပါဘူး။ကာမလောကလဲနေတာများတယ်။သဘောကျ။ဟုတ်။ကာမလောကလဲနေတာများတော့ဘဝတော့ကလည်းဒီလိုလုတ်ကြိမ်နေရတာကိုပြောနေမှန်ပါဘာသဘောကျလားဒိဋ္ဌာတော့ကလည်းငါရှိနေတော့ငါကားကမီဘယ်သူပြောမှာလဲမဟုတ်ဒိဋ္ဌာတော့ကလည်းသူစဉ်းကျင်လဲတာပဲအဝိဇ္ဇာတော့ကလည်းခန္ဓာကိုယ်ကြီးဒုက္ခသစ္စာမဲမရဏကပ်နေပြီဆိုတာတော့မသိနိုင်သေးပါဘူးအဝိဇ္ဇာတော့ကလည်းဖုတ်မှန်ပါလက်ပြန်သိမှာတော့မသိနိုင်သေးပါဘူးကွာပြောလို့ရှိသေးတယ်သဘောကျ။ဒါဖြင့်လဲတဲ့စင်ကြီးခုတွေ့ဟာခေါင်းကဟောရတဲ့ဆရာနဲ့ကျုံထောင်းတတ်တဲ့နားနဲ့လည်းကျုံပါရတဲ့နဲ့ကျင့်တတ်တဲ့ရှင်လေးကိုဒကာရမတွေမကျင့်မြစ်တာဖြင့်အာတော်ဤခုခံတောင်းဟမှုကြောင့်ဖြစ်ရရဲ့ခြင်းဒါပဲ။သဘောကျ။ဘုရားတောင်းဟခြင်းကိုကျုံနေကြရ။အာတော်ဤစ
င်းစားတာစဉ်းစားတာဒီဥစ္စာသေချာချာဂရိပေနှုတ်ဆိုတဲ့သဘောလေးအောင်ကိုယ်ကံတာဘယ်လိုဆင်ကျင်လဲနေတယ်ဆိုတာကိုလည်းရှင်းရှင်းလင်းလင်းသိအောင်လို့ဒကာဓမ္မတို့နောက်ပြန်လုံးမဲ့တစ်ပတ်လုံးမဒီနေ့တော့မအားသေးလို့ဘုရားဟောလာဒီလာတွေရွှေ့ပြီးဒကာလာနေတာဘယ်သူတို့လို့သာလက်တဲ့ချာချာနောက်ကဒကာဓမ္မတွေဘယ်လိုပါလဲသဘောကျ?ညာ။ဩတို့ဟာသူကလည်းဒုက္ခတို့ဆက်ပေးသေးတယ်။သူကလည်းမလုပ်ပြရမစင်ကြယ်လဲပြီးဒီကလာအာသောကုံတဲ့အလုပ်ကိုမလုပ်ပြရမစင်ကြယ်လဲနေတာဟာ။ဩတို့ဟောပါဖြင့်နင်းနင်းမှမေတ္တာတုံးတာမပါရတရား၊သူပဲ။ဘယ်နဲ့ကြောင့်သူစင်ကြယ်လဲတာစိတ်တို့ကလိုက်နာနေပါလိမ့်မလဲလို့မျိုးကမလုပ်။လို့ပါ။ဩစိတ်တို့ကမပါသေးလို့ပေါ့ဗျာ။ဘယ်လိုလဲသုံးပြချက်ချက်ပါလေမပါသေးလို့လို့သုံးပြချက်ချက်ချက်ဇမ်းပါလို့သတိပြလိုက်ပါလေမပါသေးတော့မကျင့်မြစ်သေးမကျင့်မြစ်သေးတော့အာသောစကနားထောင်အမေရိကလာတာယသမီးရှိပွားရေးကြောင့်အလုတ်ကိန်းလေးတွေကမပြည့်ပြည့်သေးလို့ဟုတ်လားဆိုတော့သူကမလုတ်ပြည့်တဲ့စီရအာသောကုံမှာစိုးရင်တဲ့တဲ့အာသောတရားကပဲနေလူဒုက္ခဘက်ကဆက်ပြတ်သွားမှဆိုရင်လည်းအတွက်ပဲဝင်တန်းနေကြလို့မှတ်လိုက်ရအောင်ဘယ်လိုဆုံးမြတ်ရချက်ဒုက္ခအစ်ကဒုက္ခအစ်မပြတ်ရအောင်လို့သူဝင်စင်ကြယ်လဲနေမှန်ပါရှင်းမလားရှင်းပါဒုက္ခအစ်မပြတ်ရအောင်လို့စင်ကြယ်ဝင်လဲဘယ်လိုဝင်လဲဟာပါဘယ်လိုလဲဓမ္မတော့ခမရတို့ပါဇက်ကဟုတ်ပါဘူးတပိတော့မအားသေးလို့တပိတော့မလက်သေးလို့ဒီလိုကိစ္စလေးကမပြည့်ပြည့်သေးလို့ပါဗျာလို့ခွန်ကြီးကမေးလို့ရှောက်ရှောက်ကိုယ့်အကူဝင်းနေမှာပဲဒါလေးပြီးမှလုံမယ်ပဲဆိုဆိုအာတော်ကဝင်ပြီမှန်ပါသဘောပါကြဘယ်သူကဝင်ပြီးရှင်ရှင်လေးမှန်ပါအဲ့ဒါခင်ဗျားတို့တစ်ချက်ကဟုတ်ပယောဂကလာတာမှန်ပါရိမ့်နေလားမှန်ပါဘယ်ကလာတာကလဲဟောပယောဂကလာလိမ့်မယ်မှန်ပါခင်ဗျားဓမ္မတွေတော့ဆိုလို့ရှိရင်ဖြင့်ခွန်ကြီးတရားကိုဖမ်းပြီးတကယ်လားအမိပြောလိုက်တဲ့ချက်အဖြစ်အော်တို့ကိုယ်တိုင်သိဖို့တော့ခင်ဗျာလားဆရာခွင်းကြီးကသိလေးချက်ချက်ဖမ်းပေးရတာတို့လဲနေတဲ့စင်ကြီးကတို့ဗဇက်ကထွက်တာမဟုတ်ဘူးကနော်အာရောကဝန်းထဲကနေချက်လဲနေတာမှန်ပါဘယ်လိုမှတ်ကြအောင်အာရောကဝန်းထဲကရှင်းကြပါဗလားဒီနေ့မနေ့ကကြိုးစားခဲ့ရတယ်ဆိုတာအာရောကကြိုးရတယ်နော်ဒီနေ့ကဟာရောကြီးဆိုတာအာရောကတားလိုက်ဘာကြ?ကြာ။ဒါကြောင့်ခင်ဗျားတို့ကဘုံတစ်ပါး။ခင်ဗျားတို့အလွဲကုန်းစားလုံတော်မလားလို့ဆိုတဲ့မေးခွန်းဟာမမေးပါနဲ့ဆိုလို့မရဘူး။မှန်ပါ။မေးရတာပဲ။ဟောရတဲ့ဆရာနဲ့တွေ့ပါလား။တွေ့ပါလား။ထောင်တဲ့နာရီများရှိကြပါလား။တွေ့ပါလား။ကျင့်တဲ့ဉာဏ်လေးဘယ်နဲ့ကြောင့်မကျင့်ပါလိမ့်မလို့ဆိုအာသောဤစကားကိုတပည့်ရတို့တပင်မတိုင်းလိုက်နိုင်လို့ပါခရားဆိုတဲ့ဖြေပဲထွက်တာ။မှန်ပါ။သဘောပါရ။မှန်ပါ။သေးသေးချာညာနဲ့ဆောင်မှာဒီဥစ္စာတစ်လုံးမှမလွယ်ဘူးနော်ပေါ်ကြလားပေါ်ပါအဲ့ဒါကြောင့်ဒီအာသောတရားအာသောရောဩဃရောယောဂရောကိုအရှင်ဘုရားတဲ့အာလောကဘူးကြီးကမေးဒီဘဝသုံးပါးကိုမျောမျောပင်းနေတာအာသောနော်ပေါ်ပါဘဝသုံးပါးဟိုဘဝဒီဘဝနဲ့ဒုက္ခကြောင့်ပြရအောင်ဒီကနေဒီမျောဒီကနေဒီမျောဒီကနေပြီဒီပြန်မျောဒုက္ခအစမပြအောင်မျောနေတာဘယ်လိုပါလဲအာသောတရားရှင်းတတ်ပါလားရှင်းတတ်ပါအဲ့ဒီမှာအာရောကဘီလူဆိုတော့အောင်မြင်ရှိပါတယ်ပါတယ်အာရောကဘီလူတွေလည်းခင်ဗျားတို့သိကြပါတယ်နော်အဲ့ဒီအာရောကဘီလူကတကိုးတွေပြိုင်နေတကြတာခင်ဗျားတို့သူနာသူနေတဲ့ရာဇဝင်မှာဘုရားတက်ထိုင်ပြီးတကြတာနေတဲ့အခါသူနန်းတော်ရင်းမှာသူအာမနာအာမနာတကိုးကြီးတဲ့ပုဂ္ဂိုလ်သူတယောက်ငါးနေရာတက်ထိုင်ရမလားဆိုဘုရားနဲ့စစ်ထိုးတယ်ဆိုတာကိုမြင့်တော်မောင်နိုင်လို့ကြားဘူးပါလားတောင်ကြီးတွေသူ့ခြေထောက်နဲ့ဆောင်းနိုင်မယ်ရှင်ပြင်းမြတ်မတောင်ကြီးတောင်ဖြည်းဖြည်းအဲ့ဒါတော့တောင်ကမစိတ်ဒီကန့်ရံဖြစ်တယ်တကူရှိပါတယ်နော်ပစိုးကိုမြောက်လိုက်မယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေတော်တွေတောင်တွေဟာအခုပြီးဟွန်းထတ်တော့ဒါတော့တကူရှိအဲ့ဒီမယောခင်ကိုရမေကြီးဘယ်လိုတကူတယ်မှာပြိုင်လို့မရဒါရင်းနဲ့လက်နဲ့မြင်းမြင်းနဲ့ပြစ်ခတ်ပြီးပြိုင်လိုက်တဲ့အခါမှာအခုဖျားရှင်မှာပေါက်ပေါက်ပေါက်ဖြစ်ပြီးဒီကလာဟိုအမြင့်တာတော့ကရုဏာတော်ကိုမထိုးခေါက်နိုင်တာနဲ့ကဲငါတော့ဖြင့်ဒီတိုင်းတော့အရှုံးမပေးသေးဘူးရှင်ကြီးကောဓမမေးမှာပဲဆိုပြီးကလည်းရှင်ကြီးကောဓမဩဃလေးပါဘယ်သူနဲ့ကုခမလဲမေးတာဩဃလေးပါဒီဒီဩဃကြီးဒီကဒီမျောဒီကဒီမျောဆိုရေဩဃကြီးပေါ့လေနော်မှန်ပါအဲ့ဒီကတော့ဩဃကြီးမျောဒီကနေဟိုမျောနေတဲ့ဥစ္စာရှင်ကြီးကောဓမဒါဘယ်သူနဲ့ကုခပေးကြတာဩဃလေးပါလွန်မြောက်နိုင်မလဲ
ဆိုတော့သရဝဒရတိဩဃံဘုရားကဖြေချိုက်မင်းတို့သရကောင်းကောင်းနဲ့ဘုရားတော်မှာဘုရားတော်မူတာသိသိချာချာယုံကြည်ပြီးဒီကာလသစ္စာရှိတယ်ဖြစ်ပြအိဋ္ဌာရှိတယ်ဆိုတာသိချာယုံကြည်ပြီးဒီကာလမင်းတို့ဒီကားလေယုံကြည်လုံးတန်လာနဲ့တာထားပြီးအလုံးလုံးပဲဆိုလို့ရှိရင်ကွာတဲ့ဒီဩဃံမပြောနိုင်ပါဘူးသစ္စာဘဝဘဝအနာဂတ်ဘဝအနာဂတ်ဒုက္ခကိုမပြောပါဘူးလေသရဘုရားဖြူဖြူစင်စင်နဲ့ဘုရားဟောတော်မူသောကြောင့်ဧကံသစ္စာရှိပြီးဧကံဒုက္ခသစ္စာရှိရင်និရောဓသစ္စာရှိတယ်မောင်နဲ့မှန်ပါဘုရားသစ္စာရှိရင်និရောဓသစ္စာရှိတယ်ကြာကြာနဲ့ယုံလောင်းပါတယ်တခါကဘောရင်ဆိုတဲ့အတိုင်းမြတ်စွာဘုရားရှင်ကိုရမေကြီးဘောရီဆိုတဲ့ညံကိုတခါလေယုံယုံကြည်ကြည်နဲ့အဟုတ်ကိုပဲသစ္စာရှိလို့သစ္စာသိအောင်လုံးမယ်ဆိုတဲ့သရာယုံယုံကြည်ကြည်နဲ့သာဆိုလို့ရှိရင်ဒီဩဃပြရမယ်ပေါ့သရာယတရိဩဃတို့ဘုရားပြလိုက်အပမာရိနအနဝံတဲ့မမေ့မလျော့တဲ့သရိဏံနေမယ်ဆိုရင်ပြကွာဒီဩဃကြီးဘလောက်ကျေကျေကုခန့်နိုင်ပါလဲဝရိယေနဒုက္ခမေရှိတိတဲ့ဝရိယလေးရဲ့ကုပါကွာသရာယတတိယဝရိယကောလေပညာရပရိသုတ်တိပညာနဲ့ဆိုဟောဒီအာဂေါရိယတဲ့ကုဖြူစင်ထွက်ပါလေကွာသဘောကျပြဒါကြောင့်သရာတို့တတိယတို့ဝရိယတို့ပညာတို့ဟာအလွန်ကြီးကြီးတဲ့တရားဆိုတာကိုတရားဓမ္မတွေသိတယ်ဒီဒုက္ခနဲ့ဒီဒုက္ခမဆက်ရှင်သရာလုံးမသတိလုံးမဝရိယလုံးမပညာလုံးမသဘောကျရှင်းပြီနော်ဒါဖြင့်တရားဓမ္မတို့ကိုဘုန်းကြီးကဘုရားတော်မှာယုံယုံကြည်ကြည်နဲ့ဘုရားကနှိမ့်ဆက်ရှိတယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကကဘုရားဟောကြတာတလုံးမှမလွဲတဲ့ဥစ္စာအနိစ္စရှိတာကိုအနိစ္စအရှိကိုပဲမရှိတာမှမဟုတ်ပဲရှိတာဘုရားတော်ယုံကြည်ပြီးကာလကအယရှာလိုက်မဟုတ်ခန္ဓာပေါ်ရရှာမတွေ့ဘူးလားတွေ့ပါဘူးဒါဘုရားပေါ်မှာတော့ခင်ဗျားတို့ကညာကမထင်သေးတော့မှယုံယုံကြည်ကြည်နဲ့ဘုရားကရှိတယ်လို့ပြောလို့ဒုက္ခသစ္စာလည်းရှိတယ်ဖြစ်ဖြစ်ဒုက္ခသစ္စာရှိတယ်ဆိုပြန်သိသိချာချာရှာသိချာတွေ့ပါဘူးသဘောကျလားအဲ့ဒါသရာနဲ့ဒုက္ခလို့ရှိရပါတယ်ဆိုတာကသဘောကျလားသိတဲ့တွေ့တယ်ဆိုတဲ့ကဩဃချုပ်တော့မှာဘူးသဘောကျအဲ့ဒါသရာကယုံကြည်နဲ့လို့ဆက်ပါနော်တတိယလည်းအင်းဘယ်လိုလဲကန္နာကိုယ်ထဲမှာအချင်းရှိတဲ့တရားတွေကိုဖြင့်တတိယပိကလည်းအများအားဆောင်ကြည့်နေမယ်ဆိုလို့ရှိရင်လည်းတတိယကူညီနဲ့ဆိုလို့ရှိရင်လည်းဒုက္ခသစ္စာတွေတွေ့မှာပဲဖြစ်တယ်မတွေ့ဘူးလားတွေ့ပါဘူးအပမာရိဏအနုဝံဆိုတဲ့တဲ့တတိယပါပဲသူကတော့မဖြစ်ပါဘူးသူကသမုတ်ပြာအာရောတရားသမုတ်ပြာအာသောသမုတ်ပြာကြီးကိုကုနိုင်ခန့်နိုင်တယ်လို့ပြောတာပညာရပရိသုတ်သီးတယ်ပညာကြတော့ဘွာတဲ့ဥစ္စာတွေအာသောတရားလေးပါအကုန်ဖတ်ချောက်သွားတာပါသဘောကျ။ဘယ်တော့ပြန်ဒကာဓမ္မတို့ကျွတ်တော်ဒီလောက်ကြပါတို့တဲ့အလုံးလုံးမှာပဲဒီဒုက္ခနဲ့ဒီဒုက္ခမဆက်မဲ။မှန်ပါ။အတိတ်ဒုက္ခနဲ့ပစ္စုပန်ဒုက္ခအလုံးနဲ့မှာမဆက်မဲ။မှန်ပါ။ပစ္စုပန်ဒုက္ခနဲ့အနာဂတ်ဒုက္ခမဆက်မရအောင်လေ။ဟုတ်ပါပါ။အဲအလုံးဆိုတော့ခொနေကဒကာဓမ္မတို့သိဟောထားတဲ့တိုင်းသတိဝိရိယသမာဓိပညာတွေနဲ့လောက်ကြရတယ်နော်။မှန်ပါ။သဘောကျ။မှန်ပါ။အဲဒါဖြင့်အာသောတရားဆက်ပုံနဲ့သိပါပြီ။အာရောဓိယဖြန်ဤကိုလည်းပြပါတော့မယ်ဆိုတဲ့ဥစ္စာဉာဏ်ဓမ္မတွေလေးစားစွာနဲ့ပဲမှတ်ပါတော့နော်လေးစားစွာနဲ့မှတ်ရတော့မယ်ဆိုတော့ဒကာဓမ္မတို့ဝိတုလေးတခုထုတ်လိုက်ပါနော်ဇေဘွားမှာတောင်မှအမနာနုညံ့လို့အမွေးလေးပေါက်တဲ့သောဏတထေသာဆိုတော့မောင်နိုင်လို့ကြားဘူးလေမှန်ပါသောဏတထေသာဆိုတော့အမနာချမ်းသာနော်ဆံသုံးနှစ်ရှိတဲ့ဆံမနဲ့ဒီလေးပါးလေးနဲ့လောင်းပြီးဒီကာလမှာသူစပါးကမဆွန်းနွားတို့ဒီပါရင်းနဲ့ရေသွန်းတိတိကာလသူကိုယ်နဲ့စပါးရေဆိုင်ပြီးနွားတို့ရဲ့ကပင်ပေါက်နွားနဲ့ရေနဲ့ရောပြီးပင်ပေါက်ဒီထဲမှာနတ်မမုတ်မေကျဲပြီးကာလမှာစပါးအသည့်စပါးပွင့်နေဖြန့်လာဖြစ်လာတော့သူစပါးကပွင့်လိုက်တယ်ဆိုအလုံးမွေးကြိုင်ဒီထဲကမှာမေဘေးကမမြတော့တော့ငါသားအမှန်တကောအဲ့ဒီပါနဲ့ပြည့်စုံတယ်ဆိုပြီးဒီကာလဒီသီးတွေကိုစပါးသီးတွေကနှမ်းတွေကိုကြီးနဲ့သုံးနဲ့အမွေးကြိုင်နေတဲ့တော့လောင်းလို့သုံးနဲ့ရှိတဲ့စပါးမှာထားရတဲ့ဥစ္စာရိုးရိုးပြောကြပါစို့ဆိုသူစပါးမောင်နိုင်သူစပခွန်ဟာအခုပေါင်တာမှုတော်ဘာကိုအလိုလိုခွင့်ရှိမှန်ပါစပါးကိုမဆိုနဲ့သူစပခွန်ကိုကအခုပေါင်တာလေးတော့မကဘူးဒါတော့ပဲသူဟာဘုံဘောအနုဘောကြည်ပိတကလာသိကလည်းချမ်းသာပုပ္ပေစကလည်းပါပိတကလာနေလို့နေတဲ့ပုဂ္ဂိုလ်ကဘုရားခင်ကိုရမကြီးနဲ့တွေ့တဲ့ခါကျလို့ရှင်းပြန်ပါဒနာဘောင်ဝင်ခြင်းနဲ့စိတ်ပေါ်ပေါက်ပြီးဒီကလာတာနာဘောင်ဝင်လိုက်ပါသောနာတထေသာပေါ့ဗျာမှန်ပါဒါနဲ့သောနာတထေသာသူ့မှာ
ဒီနေရာကိစ္စမရှိဘူးအရင်တော့တထေသာဖြစ်ပြီးဒီကာလနေတော့ဘယ်သူမှမမြင်ရအိမ်ထဲမှာရှိတဲ့မောဟမိတ်တန်တွေကမြင်ရတာတထေသာကသူများတထေသာနဲ့မတူအမှန်နူးညံ့တဲ့တထေသာသဘာဝရင်းကြီးတဲ့မှာလည်းတန်းကုန်ဖြစ်ပြီးဒီကာလနေလို့လာကြည့်တာနဲ့ပဲသူအကြည့်ခံရတာနဲ့မအားရနဲ့တော်တဲ့ပုတ်တန်သွားပြီးမောင်နေတရားထုတ်တရားထုတ်တယ်အမှန်ရှိဘောလက်ဘောကနှုတ်တဲ့ပုဂ္ဂိုလ်ဖြစ်ပြီးဒီကာလနေတော့စဉ္ညာနဲ့ကြိုးစားတယ်မတ်တဆင်းညာနဲ့ကြိုးစားလိုက်တော့ငကောကမနေမတိလေမတိရှင်နာသုံးဆောင်ဆိုသလိုပဲသူတစ်ထဲမှာသုံးဆောင်နဲ့ကူးတန်ပြီးဒီကာလနေတဲ့ပုဂ္ဂိုလ်ဟာအခုတောထွက်တော့တယောက်ထဲနဲ့နေရသုတ်တန်ကြရပုံစဉ္ညာလျှောက်ရတယ်ရှိဘောကတခါကူးရီထွက်တယ်ဝရိယသိကျိုးစားပြီးစဉ္ညာသွားလိုက်တယ်ငါကလည်းနှုတ်ဘူးနော်အဲ့ဒီတည်းမှာမရမတ်ဖို့မရမတ်ဖို့မရတာမလျှော့သေးဘူးဟာသူပြီးကြတာဒါကဓမ္မတွေကြားမှုတဲ့တိုင်းတဲ့ခြေဘွားပြန်လည်းမသွားနိုင်တဲ့အခါဒုနဲ့လည်းနဲ့၆ောက်ပြီးကြလားလက်ဘက်သွားတော့ပေါ့ဗျာမရဘူးမရဘူးမမအဲ့ဒီတော့မရတယ်မှာဘုရားခင်သူဘယ်ရကဒေရွန်ကြောင်းမှနေတာသူကသုတ်တန်ထဲမှာအထုတ်နေတာသူစိတ်ထင်အောင်မေ့ခိုင်းနဲ့ငါဒီကားလို့ရှင်စဉ္ညာနဲ့သွားထုတ်တယ်ကြည်ဘွားတွေသွေးတွေထွက်ပြီးကြလားမသွားနိုင်တော့ဘူးလာလုံးတော့ဘယ်ရမလျှော်ခဲနဲ့ငါဒီကားလို့ဆိုတဲ့ချင်းဒုထောက်ပြီးဒီကားတော့သွားရင်ကျိုးစားပြန်လို့လေဒုတွေလည်းသူသွေးတွေဘာတွေထွက်ပြီးဒီကားလားမသွားနိုင်မလားနိုင်ဖြစ်နေပြီငါဒီကားလို့ရှင်အမတန်ညာဖြစ်တဲ့ဥပဒေကြီးလည်းမဟုတ်ဥပဒေကြီးလည်းမဟုတ်နေရာဘက်ကလည်းမဟုတ်ဘူးအပြင်းဆုံးဒီဘုရားမမရလိုက်တဲ့ဘရဘာမပုဂ္ဂိုလ်သာငါဒီကားလို့ဆိုလို့ရှိရင်ဖြစ်တဲ့တင်တယ်အဲ့ဒီတော့ငါမှာလည်းရှိပါဦးဆရာယန္တနာတွေကလည်းအိမ်မှာနေရတယ်မဟုတ်ဘူးမေဖေမှာဒီဟာတွေနဲ့တော့လူတန်ပေကံပြီးဒီကလာနေမထမရဲ့မဲ့ဖို့ရလိုက်တဲ့ပုဂ္ဂိုလ်မဟုတ်ပါဘူးထမရဲ့ချော့လိုက်ချော့လိုက်တော့ဘုရားအကြောင်းတော်သိကျောင်းတော်နဲ့သောနာပဲနေလုံးကြည့်လိုက်ဒီကသောနာချော့ကုန်မှာပေါ့လားသုပိဘုရားသခင်ကိုရမေကြီးကသူလျှော့တဲ့အတိုင်းကိုလည်းဒိဗ္ဗသုတ္တဝိညာဉ်နဲ့ကြားတာနဲ့တခါရင်သူရှေ့မှောက်ပါပဲအဋ္ဌိဝိဒဝိညာဉ်နဲ့တခါရင်မောင်နေရှေ့မှောက်ပါပဲတမင်ခွဲရောက်နေသောနာမင်းမင်းဘယ်နဲ့များအထုံနေတော့ဗျာပြောစမ်းပါဦးကွာဆိုတဲ့အခါကျတော့တပည့်တော်ဗျာအမတန်မအာသောကုံခန်းတဲ့နိဗ္ဗာန်ကြီးကိုရောက်ချင်တာနဲ့တပည့်ရဲ့စဉ္ညာနဲ့ကြိုးစားလိုက်တယ်လေခြေဘွားတွေသွတ်ထွက်ပြီးတကလားမရပါဘူးဗျာတော့ကုန်ခန်းတဲ့နိဗ္ဗာန်ကိုမမြင်ရပါဘူး။ဒါနဲ့တပည့်တော်လုံးဝဝိရိယမရှိဘဲနဲ့ဒုတောက်ပြီးတကလာသွားတယ်ဒီကျောင်းမှာမဆင်းညာကျောင်းမှာပါ။သွားလိုက်တဲ့အခါသုတ္တန်ရဲ့ဘောမှာဖြစ်နေတဲ့သုတ္တန်နာကျောင်းကြီးမှာဖြစ်နေတဲ့အတွက်တပည့်တော်ကပင်မနာပြီးသူတွေကလည်းရေလို့လာတဲ့နိဗ္ဗာန်မရပါဘူးဗျာဒုက္ခချုပ်တဲ့နိဗ္ဗာန်မမြင်ရပါဘူး။အော်ငါတော့သောနာမင်းငါ့ဥမာလေးကိုပြောပါမကွာမင်းပဲသတိထားပါဦး။တို့ပြေကြတာဘုရားဥမာလေးကမင်းကတိသမလားဟုတ်တယ်မင်းนี่ကလည်းဆိုရင်တိသဖြစ်ခြင်းကတုန်းကစောင်းနေပါတယ်မြတ်ဝါဒနာပါခဲ့တာကွာပါပါတယ်ဗျာစောင်းတည်တယ်တပည့်တက်ပါလေအေးစောင်းနေတော့မင်းစဉ်းစားဖို့တဲကောင်းကွာဘယ်လိုများစဉ်းစားမလို့စောင်းမျိုးကသိသိင်းတဲ့ခါကျတော့အသာပဲနေနေတုန်းကွာအာသာကသိပြီးဒီကရာကျန်းကျန်းထန်းထန်းထွက်လာတယ်အေးရှိပဲစီတော့ကွာတင်းတော့တယ်ကျန်းတယ်ဆိုတာလည်းဟုတ်ဘောကွာနေရရလေထားလိုက်ပြန်တော့သိမင်းရနိုင်တော့ရထားလိုက်ပြန်တော့ဘယ်နိုင်နေတုံးกว่าဟိုအတန်ကိုမမီတော့ပါဘူးခင်ဗျာဒါပြန်မင်းနေကားလေဆိုလို့ရှိရင်ဖြင့်ဘယ်လိုထားရတော့กว่า၎င်းဆောင်းကိုပြောစမ်းပါဦးဆိုတော့မရမတက်မထားရတယ်သူစီကလာတဲ့စကားရေးမိပြလားရေးပါအဲသူစီကမရမတက်နိုင်တာအတန်နေရာကောင်းအောင်ဖြစ်လာပါလေခင်ဗျာအဲ့ဒီတော့กว่าတော့မင်းနေကားလေဆိုလို့ရှိရင်မင်းကဘယ်လိုဖြစ်နေတော့လို့ဆိုလို့ရှိရင်ဖြင့်ငါပြောပြမှာကွာတဲ့တရားထုတ်တဲ့ကမင်းဟာဝရိယနဲ့တမာရိမညီမျှဘူးဝရိယကျောင်းနေစဉ္ညာကြီးပေါ်ပြီးသိကျူးစားပြေတော့မရမနေဘူးကွာဆိုပြီးဝရိယကျောင်းနေတော့သူ့မှာတစ်ခါတွေးတွေထွက်စိတ်တွေမောအောင်နေရသေးရဲ့ညဒီဘက်ကဖြစ်ပြတယ်ပေါ့လေခန္ဓာကြီးဖြစ်ပြတယ်ဒီဘက်ကထားပါတော့ဒီကသောနာပဲထားပါတော့သိပြီစဉ္ညာသွားပြီးဒီကလာဝရိယလွန်ပြီးကျူးစားပြန်တော့လေမလောဝရိယမန္တသမာဓိကွာမလောဝရိယအာကြည့်သောဝရိယရှိသောပုဂ္ဂိုလ်မန္တသမာဓိသမာဓိနှုတ်နေသမာဓိကနောက်ဆုတ်သွားပြီကွာတပည့်ရဝရိယလွန်တော့ဘာနောက်ဆုတ်သွားမန္တိနောက်ဆုတ်သွားသမာဓိကကောသစ္စပရိပက္ခတာကွာခင်ဗျာဟုတ်တယ်သမာဓိဝရိယလွန်သွားတော့လေသမာဓိ
ဝရိယလုံးနဲ့ခိုင်ကြလို့ရှိရင်သမာဓိမရှိဘူးကောသေးစားဆိုရဲပြင်းရင်မှုမလုံချင်မှုတွေဝင်လာမှန်ပါသဘောကျလားဝရိယလုံးသွားတော့ဘာတွေဝင်လာပြင်းရင်မှုမလုံချင်ပြင်းမှုကောသေးစားတွေဆိုတာပြင်းတာတွေဝင်လာတယ်ဒါကြောင့်မနောက်ထုတ်ပြန်သဘောကျလားအဲ့တော့ဟိုးတဲ့မင်းဒီကလည်းဆိုဝရိယလုံးကကောသေးစားဆိုရဲပြင်းရင်မှုဝင်ပြီးတဲ့ကလာနေတော့ကြောင့်မင်းဖြစ်ပြက်ကိုမတွေ့ဒါလုံးလုံးတဲ့ပုဂ္ဂိုလ်များမှတ်ကြပါဝရိယကရင်ပြင်းမှုမလုပ်ချင်တော့ဘူးဆိုတော့ဝန်လာတယ်။မှန်ပါပါ။အဲ့ဒီကြလာလို့ရှိရင်ဖြင့်ပြင်းမှုဝန်လာလို့ရှိရင်ဖြင့်အဲဘရောဝရိယမန္တသမารီသမာရီနှုတ်သွားလို့ကအောင်းမိပြီတော့လေ။မှန်ပါ။ဘာကြလဲ။ဝရိယလွန်တော့ပြင်းမှုဝန်လာ။ဘာကြောင့်ပြင်းမှုဝန်တုံးလို့မဲဖို့လိုတဲ့တယ်။ဘာဖြစ်သွား။မှန်ပါ။သမာရီအားနေသွားပြီ။သဘောကျ။မှန်ပါ။ဒါတော့လာဟောနေတာတော့ဘုရားကဟုတ်နေသူရောဝိရိယကောင်းတယ်လူအယုတ်ကြီးချောက်ချောက်သွားပြီးလုပ်တဲ့ပုဂ္ဂိုလ်ပါလားနဲတဲ့ဝိရိယလားအဲ့ဒါဝိရိယကတော့သမာဓိကဘာဖြစ်သွားလဲနှုတ်သွားတော့မလုတော့ဘူးတော်ပြီအိမ်ပြန်ပြီးလှူတန်းဖိတ်ကနေတော့မယ်ဆိုတော့ကောသေစာဝင်လာဒီလုတ်ပေါ်မှာပြန်သွားတယ်မပြန်ဘူးလားပြန်ပါသဘောပါကြပါအဲ့ဒါကြောင့်အားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ကြီးအိမ်မှာအားထုတ်ရတော့ဒီမှာပဲအားထုတ်အားထုတ်တဲ့ပုဂ္ဂိုလ်မှာဝိရိယကမလွန်ရပါဘူးဆိုတော့သေးသေးချာချာမှတ်ပါဘောနာဘုရားဟောနေပြီ။တပည့်ကြ။တောင်းပြပြီးဟောပြီမဟုတ်လား။တင်းလွန်တော့လေกว่าအတမ်းမကောင်းဘူး။ဆိုတော့ဝရိယကောင်းတော့လည်းမရဘူးပြောတာ။တပည့်ကြ။ဒါပြန်ဝရိယကောင်းတော့ဘယ်သူနှုတ်တယ်။သမာဓိနှုတ်တော့ဘယ်သူဝင်လာ။ပြင်းမှုဝင်လာတယ်။ဟောတိစ္ဆာဆိုတော့ပါဠိလိုမြန်မာလိုပြင်းမှုဝင်လာတာမလုတော့ဘူးကွယ်။ဒီနေ့တော့လျှော့လိုက်ဦးမယ်။မလာပဲဦးလား။ခိုင်းတယ်ဖြင့်ဒကာဓမ္မတို့ဝရိယနဲ့သမာဓိညီညီလေးဖြာပြီးဖြစ်ပျက်ရှိတဲ့ချိန်ခန္ဓာပေါ်ဆုံးပါသဘောကျလားဝိညာဉ်နဲ့သမာဓိညီညီထားပြီးတော့ခန္ဓာပေါ်ဖြစ်ပျက်ရှိခန္ဓာပေါ်ညီညွတ်နေအောင်ထားပြီးတော့အဖြစ်ပျက်ရှိကိုတဲ့တယ်ကြီးဆုံးစမ်းပါရရမယ်ကွာဖရာရှင်းမလားရှင်းပါသဘောပါနေတော့ခိုင်းတာနဲ့ကဝိညာဉ်လွန်လို့ရှိရင်မရဘူးဆိုတော့ကောသေစပြင်းမှုဝင်တယ်ဆိုတော့သမာဓိညံပြီးပြင်းမှုဝင်တယ်ဆိုတော့ဘုမြင့်တော်မောင်နိုင်တို့ရှင်းတတ်ပါဘူးရှင်းတတ်ပါကဲဒီတဲ့ကသမာဓိဒီဘက်ကထိုက်သမာဓိလွန်တဲ့အခါကြားလို့ရှင်းဖြင့်ဘလောသမာဓိမန္တဝရိယနော်သမာဓိလွန်သွားပြန်လို့ရှင်းလေဝရိယကနှုတ်မသွားဘူးနှုတ်ပါဘူးအဲဝရိယလွန်နှုတ်သွားတဲ့အခါကြားလို့ရှင်းဖြင့်လေဒကာဓမ္မတို့ဥဒ္ဒေဆကုက္ကဆတွေလာကြတာမှန်ပါဘူးကိုပြည့်ပြည့်ပြည့်နဲ့စိတ်တွေထားတဲ့ချိန်မရတော့မှန်ပါဘူးတပည့်ကြဒါဖြင့်တို့တို့ပြောကြတယ်ဝရိယနဲ့သမာဓိနွားနှကောင်ကျိုးစုံကင်ပြီးတဲ့ကလာအောက်ပြေမှာမောင်းတယ်ဘယ်သူမှမသာမောင်းပြီမှန်ပါလမ်းဖြောင်းတော့သွားတာလည်းပြီးကြတယ်ဖြစ်ဖြစ်ပေါ်မှာဖြောင်းတော့သွားတော့တယ်ဆိုတော့ကောင်းကောင်းရှင်းတတ်ပါလားရှင်းပါဘူးအဲ့ဒါအာထုတဲ့ပုဂ္ဂိုလ်တွေအတွက်ပါဖြင့်ဘောနာဘုရားဟောတာဒီနမုနာပဲဆိုတော့တရားဓမ္မတွေမှတ်ရမှန်ပါဘုရားဓမ္မတွေလည်းအဲ့ဒီနည်းကိုမယူလို့ရှိရင်ရကုန်မရဘူးတော်ကြဖြစ်ပြပေါ်မှာဝရိယနဲ့သမာဓိညီမြောက်လို့ပါမှန်ပါဖြစ်ပြပေါ်မှာဝိရိယနဲ့သမာဓိညီမြောက်ညီမြောက်လို့လိုက်လို့ရှင်းရင်ဒီဖြစ်ပြမတွေ့မရှိဘူးမှန်ပါတော်ကြဖြစ်ပြတွေ့တဲ့ဒီနေ့ကျလို့ရှင်းဖြစ်ပြဆုံးတဲ့နိဗ္ဗာန်တွေ့ရမှန်ပါဖြစ်ပြမှမတွေ့တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်တွေ့ကိုအရေးကွာဝေးပါတယ်လို့မှတ်လိုက်စမ်းပါမှန်ပါတော်ကြဒါဖြင့်ဒီနှလုံးကအရေးမကြီးဘူးကြီးပါလားဘုရားဟောတာတော့လို့မဲတဲ့အခါကျတော့ဘောနာဟောမှန်ပါတော်ပြီအာထုတ်ကြတယ်ဒီနှလုံးနဲ့လည်းအာထုတ်လို့မရသေးဘူးဝရိယဆိုတာလည်းဖြစ်ပြမြင်တဲ့တရားမဟုတ်ဘူးညီမျှတာပဲရှိတာပဲသမာဓိဆိုတာဒီယုံရှိတာပဲဖြစ်ပြမြင်တဲ့တရားလည်းမဟုတ်ဘူးညီညွတ်အောင်လို့သာထားပါလို့ပြောတယ်ဖြစ်ပြမြင်တဲ့တရားရှိကြတာဒကာဓမ္မတို့ဟောဒီပညာလားပညာမှမြင်တယ်နော်ပညာသူတို့အကူအညီတွေကိုမောင်းနိုင်လို့ရနော်အဲ့တော့ပညာနဲ့သရာကိုလည်းတခါဘုရားကကြည့်ပြန်ပညာနဲ့သရာလည်းကွာဘဝပညာမှန်တတ်တတ်တော့ပညာကသိပြီခေါင်းဆောင်နေပြန်လို့ရှိရင်သရာကနောက်ဆုတ်သွားတော့ဘုရားကောင်ကမယုံကြည်တဲ့အတွက်ကိုညာကြီးအသုံးချရတယ်တပည့်ကြကိုညာနဲ့ဒီလိုသုံးလိုက်မယ်ဒီလိုသုံးလိုက်မယ်ဆိုလို့ရှိရင်ဒီလိုနဲ့မရဘူးကွာဘုရားကောင်ကယုံကြည်လုံးတန်တာနဲ့ဘုရားကဒီလိုဟောလို့ဒီလိုမြင်ရမယ်ဆိုတဲ့ဥစ္စာတွေ့ရတယ်ပါပါ။ဥညာနဲ့ကိုသုံးချလို့မရဘူး။ပါပါ။တပည့်ကြဘုရားပေါ်မှာမမှန်တဲ့အကိုတစ်လုံးမှမပြောဘူး။မှန်တယ်လို့လည်းဆိုလို့ပြောလို့ရှိတယ်။
မှန်တယ်ကွာဟောလေပြောလေရှိတယ်သူပြောတဲ့အတိုင်းအမှန်လို့လို့ရှင်ဖြင့်အမှန်ရောက်တာပဲလို့သူ့ဘောမှာယုံကြည်တာပြင်းပြနာထားရမှန်ပါတပည့်ကြတွက်ခါတော့ဘုရားဒါရမဟုတ်ပါလေမှန်ပါဘုရားဒါနဲ့ဆိုရင်တွက်ခါတော့မဟုတ်ဘဲနဲ့တစ်လုံးမှမပြောဘဲနဲ့အဟုတ်ကြီးအမှန်ဟောတော်မူတဲ့ကိုလိုရှိမှန်ပါဒီလိုဘုရားဘောမှာယုံကြည်တဲ့သရာနဲ့ဒီပညာကလည်းမလွန်မဲနဲ့ပညာလွန်တော့ကုညာဆောင်ကိုသုံးပလိုက်ကောက်ကြည့်တယ်ပဲလက်လေကြီးမှန်ပါတော်ကြရတာဒါကြောင့်ဘလောပညာမန္တတတော်ဟိသောနာပညာလွန်များလို့ရှိရင်သရာနောက်ဆုံးกว่าမရဘူးလေရင်းမိမလားပညာလွန်များတော့သရာနောက်ဆုံးမရနိုင်ဘူးလေဒီဖြစ်ပြက်ဖြစ်ပြက်မမြင်နိုင်ဘူးဖြစ်ပြက်ဆုံးနိုင်ပါမရနိုင်ဘူးတော်ကြရတာဒါဖြင့်သရာသက်သက်လွန်နေပြန်လို့ရှိရင်လည်းမောင်းနိုင်မရကြဘူးလေသရာကဘာလို့ဆိုလို့ရှိရင်ဖြင့်တဲ့ဒါဆိုတော့သူကယုံကြည်တတ်တာရှိတာပဲ။သူ့မှာပညာနဲ့မတွဲလို့ရှိရင်သူယုံကြည်ခြင်းနဲ့ဥစ္စာယုံကြည်ရှိုက်တာ။မှန်တယ်မှန်တယ်ရွေးတယ်။ရွေးပါဘူး။အဲ့တော့ဒါရနဲ့ပညာနဲ့ဟာတဲ့ဒါရကယုံကြည်ခြင်းတာကိုလည်းရမ်းပြီးမယုံကြည်ပဲနဲ့ပညာနဲ့တွဲပြီးကာလမှာယုံကြည်လုံးတစ်ခုသောတရားကိုနှစ်ခုပေါင်းပြီးတော့မှယုံကြည်တဲ့ပညာနဲ့တွဲပြီးအလုပ်လုပ်ရမယ်။မှန်ပါဘူး။ဒါဖြင့်ဒါရကိုလည်းမလွန်နိုင်နဲ့ပညာရောလွန်နိုင်ရောအဲ့သရပညာသရလုံးလို့ရှိရင်လေဒကာဓမ္မတို့မဟုတ်တာကိုချီညိုလေးစားပြီးဒီကလာသွားရပါလေ။မှန်ပါဘုရား။တပည့်ရ။ရှင်းလုံးကသရလုံးတို့ဓာရုစီကိုချီ။ဓာရုစီဆိုတော့သမောပြက်ပြီးဒီကလာသွားတယ်ဒကာဓမ္မတို့သိတဲ့အတိုင်းသမောပြက်ပြီးတော့ခေါင်းထဲတိုင်တိုင်းသမောပြက်ပြီးခေါင်းထဲမြောက်ကြမှာအဲကန္နာရောက်တဲ့အခါကျလိုင်းလေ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 းလို့သူ့မှာအဝတ်ပါဘူးတတုံတုံပေါ်မှာနေပြီးဒီကလာနေရတော့ဒကာဓမ္မတို့သူကအဝတ်မပါတဲ့နဲ့ဒီနားမှာရှိတဲ့မြင်းနားမှာရှိတဲ့ကျူရိုးလေးတွေနဲဝါရစလေးတွေကိုသသားလေးနဲ့ခက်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 ပြီးဂျက်ကလေးလုပ်တာပေါ့ဗျာဂျက်ကလေးလုပ်ပြီးဝတ်သွားတဲ့အခါကြားလို့ချင်းဟိုးသေစိတ်ကိုသူလျှောက်သွားတယ်စားချင်တော့ချင်တော့အဲ့ဒီဟိုပုဂ္ဂိုလ်တွေကဘုရားရယ်ပွင့်နေတဲ့အခါဖြစ်တော့မောင်းလိုက်နေသရာသရာကြီးတက်တဲ့သုံးချိုက်တော့အိုးဒီပုဂ္ဂိုလ်မှလောကကြီးထဲမှာချိုးချန်တဲ့ပုဂ္ဂိုလ်ထဲမှာအချိုးချန်ဆုံးပုဂ္ဂိုလ်အဝတ်မပါဘူးကြည့်ကြွေးတဲ့သိချင်းတကရာကြီးတော့ပန်းတယ်မှန်ပါတပည့်ကြရတရာကြီးတော့မှန်အဲ့ဒါကြောင့်တရာကိုပညာနဲ့တွဲမှအမှန်ရောက်မှန်ပါတရာကိုပညာနဲ့တွဲမှအမှန်ရောက်ရှင်းမလားရှင်းပါတရာကြီးတဲ့သိဆိုလို့ရှိရင်ပြင်ကရာဝုန်းပါတဲ့ရန်တာပြင်ကြတယ်မှန်ပါဘယ်လောက်ကြောက်ရကောင်းမှန်ပါသူကမြန်သမောပြည့်တဲ့ဝုန်းပါတာမှန်ပါအဲ့ဒါဒီပုဂ္ဂိုလ်မှရန်တာပဲအဲ့ဒါချွေးကြတာအဝတ်ကိုမရှိတော့ဘူးဆိုတော့သရာဘယ်နဲ့နေတော့ဘာမောင်းနိုင်မှန်ပါလို့အဲ့ဒါကြောင့်သရာလွန်ပြန်လို့ရှိရင်လည်းဒကာမတို့ပညာဆုံးသွားတဲ့မကြည်ညိုတဲ့လားကြည်ညိုတတ်တယ်မှန်ပါသိကြောက်ရကောင်းပါလားမှန်ပါတပည့်ကြအဲ့ဒါကြောင့်ဘောနာဟောတယ်ဘောနာမင်းသရာနဲ့ပညာမခွဲနဲ့တော့ဖြစ်ပြည့်ရှိတယ်ကသရာနဲ့ပညာပါတဲ့မခွဲရှင်းတော့လက်မထားနဲ့ကွာဂျိုင်းတူဖြစ်ဖြစ်ရှိတဲ့ခန္ဓာဘက်ကိုလှည့်ပါတပည့်ကြပါလားသရဏနဲ့ပညာဘုရုရှိထားမှာတော့ဖြစ်ဖြစ်ရှိတဲ့ဉာဏ်ညူတာကြည့်တော့ဖြစ်ဖြစ်ရှိခန္ဓာရှိကြည့်ရမှာပေါ့လေဘုရုကမသာဘုရုကမသာရှိနေသောနာယသိချဟောမဟုတ်ဘူးလားဒါဖြင့်သရဏနဲ့ပညာဘုရုအသာထားရမလို့ပညာဆိုင်ကောက်ဖြစ်တယ်ကွာကိုညာကိုသုံးချဖြစ်တယ်အလွဲဖြစ်သရာကြီးတက်တယ်လုံးထားပြန်တယ်မဟုတ်တာကွာချင်ညူတတ်တယ်ကွာသဘောကျဒါဖြင့်ဒကာဓမ္မတို့ယခုတချို့ချင်ညူပြီးဒီကလာနေကြတာလေအမျိုးမျိုးအဝုံးမင်းအဝုံးမတော်တယ်အမျိုးမျိုးချင်ညူပြီးကလာအမှန်စံကြည်ကြည်နေကလာတွေလက်ကြီးကမြောက်လို့အမျိုးမျိုးခုံမပေါ့ဗျာဖရားဆုံးမရှိဘူးလားရှိပါဘူးအဲ့ဒါတချို့သရာလုံးပြီးဒီကလာဓမ္မချိုးချန်တယ်ဓမ္မတို့ရန်တာလို့ခြင်ပြီးဒီကလာသရာလုံးတာနဲ့ပဲတခါရဲဒကာဓမ္မတို့ပညာဆုံးပြီးဒီကလာအမှန်မရောက်တော့ရောက်သေးရဲ့အကြည့်ညိုလွဲမလွဲဘူးလားဒါကြောင့်သရာသီးလောက်ခင်ဗျားကရှောင်းသွားဟုတ်ဘူးလားဟုတ်ပါဘူးသိချာဟောတာနော်ခင်ဗျားတို့ကသရာတရားကောင်းတာကိုသိခင်မုန်းမနေနဲ့သရာကြီးကောင်းနေလို့ရှိရင်တကားပဲပညာပိုင်ရင်တကားပဲသရာကြီးကောင်းနေတဲ့အခါကျတော့ကြည့်ညိုလိုက်တာကြည့်ညိုလိုက်တာသောပိကလည်းသရာကြီးကောင်းနေပြီဒီကလာနေလို့ပညာမပါတော့ဘူးဆိုလို့ရှိရင်ဖြင်းတဲ့ဒကာဓမ္မတို့မကြည်ညိုတဲ့တာကိုကြည်ညိုတဲ့လေးပဲရောက်ပါတယ်မှန်ပါဘူး
ရှင်းမလားရှင်းပါခဏတည်းသူစီဝုန်းဟောတာကိုသူကရမ်းတာလုပ်ပဲသရဓမာကဘာလုပ်ကြလိုက်ဓမ္မချိုးကြတာရှင်းမရှိလို့မဟုတ်တာခင်ဗျားတို့ဘယ်နဲ့ဖြစ်ဓမ္မချိုးကြတဲ့ပုဂ္ဂိုလ်ဆိုဓမ္မောင်းနဲ့ပညာပါသေးရဲ့ပါရှင်းမလားဒါကြောင့်သရာကြီးတက်တယ်လေဒကာဓမ္မတို့အမှန်မရောက်ဘူးပညာကြီးတက်တယ်လေကောက်ကျစ်တယ်ပဲပြေးလို့ကိုယ်ပိုင်ညာသုံးလိုက်ပြန်လို့ရှင်းလေနေကိုယ်ပိုင်ညာကလည်းမသိလောက်နဲ့ခရညာကိုကိုယ်ပိုင်ညာနဲ့နှိုင်းရှင်လိုက်ပြန်လို့မှားသွားမှန်ပါပညာလွန်တော့လေမှားတယ်မှန်ပါသရာလွန်တော့လေဒကာဓမ္မတို့မကြည်ညိုသင့်တာကြည်ညိုတယ်ပညာလွန်တော့ကောက်ကျစ်တပည့်ကြသရာလွန်တဲ့ခါကျလို့ရှင်းဖြင့်မကြည်ညိုလိုက်တာကြည်ညိုတပည့်ကြဟဲ့သရာပညာပဲလို့ခါကျဖြစ်ပြပေါ်မှာဖြိုင်ယူထားပါဝရိယနဲ့သမာဓိကိုလည်းဖြိုင်ယူပါဖြိုင်ယူတာဒီလိုနဲ့ဥပဒနာလုပ်ပါမရမရှိဘူးဆိုတာသေချာဘုရားဆုံးမရဲ့ချပေးပါလေဆိုတာကောင်းကောင်းကျေနပ်ဗလားကျေနပ်ပါကောင်းပြီလားအလုကမတော်မှာပြန်ပေါင်းနိုင်သရပညာညီဖို့အတော်ကြီးကြည့်နော်ကြည့်ပါဝရိယသမာဓိညီညွတ်ဖို့ကြည့်ပါအဲဒီလိုခုညီညွတ်လို့ရှိရင်ဒကာဓမ္မတို့ဘယ်နည်းနဲ့မှမရမရှိပါဘူးဆိုတဲ့ဥစ္စာဖြစ်ပြမြင်ဖြစ်ပြမောင်းဖြစ်ပြဆုံးဖြစ်တဲ့နိဗ္ဗာန်ခင်ဗျားတို့ရပါမယ်။မှန်ပါမရမရှိဘူး။ဒီလိုညှိပင်းမဲ့ဆရာမရှိပြန်လို့ရှိရင်ပြင်ပင်းမဲ့ဆရာမရှိပြန်လို့ရှိရင်လေတခါလေတချို့ကြတော့ဝိရိယနဲ့သမာဓိလွန်ပြီးသမထပဲလဲတော့ပြီးကြောက်ရွံ့ကြတာတွေပေါ်လာပြီးသွေးတွေပြည့်ယူတာ။သမာဓိလွန်တယ်။ဘောကြဝိရိယမရှိဘူး။သမားကြီးဝရိယနဲ့သမားကြီးညီညွတ်မယ်ဆိုသမားကြီးကြီးလှုပ်ပစ်လိုက်တဲ့အခါသမားတော့ပဲလဲမတော့ဘူး။အဲ့တော့ကြောက်ချက်လန့်ကြရင်ဉာဏ်ပြေတကလားအဲယူနောက်ပြီးသွားတတ်တယ်။ဟုတ်ပါဘူး။ဒါကြောင့်အဲ့ဒါကြီးကိုရအလွန်ရေးကြည့်တယ်ဆိုတာသဘောကျ။ဝရိယနဲ့သရဝရိယနဲ့သမားကြီးကဘယ်လိုထားရမလဲ။ညီမြ။ညီမြထားရမယ်။ဖြစ်ဖြစ်ရှိတဲ့စီကိုညီမြထားရမယ်။သရပညာရော။အဲပတိဆိုတဲ့ဇလုံးကတော့ဖြင်းတဲ့ပတိဆိုတဲ့ဇလုံးကတော့ဖြင်းဒဂရမတို့နေရာတိုင်းမှာသုံးချရတယ်လို့ပဲစားမပါရင်ဘယ်မှမကောင်းဘူးလို့ပေါ့ဗျာသူကတော့ဗျာအပူလိုမရှိပါဘူးလေဒဂရမတို့အများအားပါအောင်လုပ်ပါဆိုတော့တတ္တိန္ဒြေဝရိနေတ္တိနေသမารိနေပြဉ္စိန္ဒြေဆိုတာဣန္ဒြေသဘောကျအဲ့ဒီ၅ခုဖြင့်ဒဂရမတို့အလုံးလုံးတဲ့ပုဂ္ဂိုလ်မှာညီညွတ်အောင်လုပ်လို့ရှိရင်မရမရှိပါဘူးသဘောပါကောင်းပြီဒါရင်၅ခုပေါ့ကွာပါပါဣန္ဒြေ၅ပါးပေါ့ညိတာဗလားညိတာပါပထမနှစ်ခုလည်းဥမစီစီနဲ့မှန်ပါညီလူကြီးများဒုတိယနှစ်ခုကဥမစီပါအဲဝရိယနဲ့သမာဓိသရာနဲ့ရှင်းနှစ်ခုကဘာပါလဲဥပိ္ပာယနာအဲမလွန်နေနဲ့နော်နောက်နှစ်ခုကဘာပါလဲသရာနဲ့ပညာဥသူတို့နှစ်ခုလည်းပြန်တော့နော်မှန်ပါတတိယကတော့ဘယ်ခါမှဆိုလို့လို့အများရန်တွေ့ထားမှန်ပါရှင်းမလားဒီအိန္ဒြေကြီးများလို့ရှင်ငါဘုရားခင်ကိုရမေကြီးကဒီပုဂ္ဂိုလ်ဘယ်တော့မှမရဘူးလို့ငါမဟောပါဘူးကညီညွတ်အောင်ညီညွတ်အောင်မလုပ်ပေးရတဲ့ဆရာနဲ့တမင်းတို့ကျုံပြီးစီတယ်။ဘလောက်ရေးကြည့်တယ်ဆိုတော့ပေါ်ကြ။ပေါ်ပါ။ရှင်းပြီနော်။ရှင်းပါ။အဲ့ဒီတော့ဟောပြီဘုရားရှင်ကိုရမကြီးကတကောနဲ့လာပြီးတကောနဲ့ပဲကြောင်းတော့ပြန်။တကောနဲ့ပဲကြောင်းတော့ပြန်ပြီးတယ်ဘောနာကဒီကတော့ဖြင့်ကြောက်ကြနနာလှုပ်လိုက်မှာပဲဘုရားကစောင်းမှုမှလည်းပြသွားပြီးဘဒုဘဒုမလွန်စင်းနဲ့ရောဝရိယလည်းမလွန်စင်းနဲ့အဲသမာဓိလည်းမလွန်စင်းနဲ့ညီမြနဲ့စောင်းလန်ကောင်းတယ်လို့ပေါ်တယ်နော်။သရာကိုလည်းမလွန်စင်းနဲ့ပညာကိုလည်းမလွန်စင်းနဲ့တတိကလည်းပြင်နေရာတိုင်းချောက်กว่าသေသေးချာချာဟောกว่าတဲ့အတွက်ငါဒီတစ်ခါဖြင့်ကြိုးစားပါတော့မယ်ဆိုပြီးကြိုးစားလိုက်တာကြိုးစားလိုက်တော့ခန္ဓာကိုယ်ကလှည့်ပြီးကြည့်လိုက်တာပဲဒီခါတည်းဒကာဓမ္မရဲ့နှိစ္စရဲ့မြန်လာအနိစ္စရဲ့မြန်လာပြင်နေစာမောနှိစ္စဆုံးဆိုတဲ့သောတာပန်တည်တာမြင့်ချိုက်တာမှန်ပါဘုရားကြည့်လိုက်တော့ဒကာဓမ္မရဲ့မမြန်လားမြန်ပါနောက်တစ်ခါဒီတည်းမှာအထုဒကာရဲ့ရဟန္တာဖြစ်ဆိုကြပါစို့ရန်ကြီးရတာလေမှန်ပါဘုရားရရပြီကာလကိုင်းနေကြပါဆိုပြီးကဘုရားခင်ကိုရမကြီးရှိသွားတယ်ရှင်ဗျာကြည့်တော့ရှင်ဘုံနာနန္ဒနဲ့ပြည့်စုံတဲ့ကိုရာကြီးဖြစ်တဲ့တပည့်တော်ဖြင့်အာသောကုံခံရဟန္တာဖြစ်ပါပြီဆိုသေချာချောက်ဒါမရတဲ့ပုဂ္ဂိုလ်ရတယ်နီးရှင်းမလားဘုဒ္ဓပြောဟောတဲ့ဆိုတာဖြင့်အလုံးမလုံးတဲ့ပုဂ္ဂိုလ်တော့မနီးရရင်ပဲအလုံးလုံးတဲ့ပုဂ္ဂိုလ်တော့မှာပြန်ဒါကညီမြမရမရှိဘူးလို့မှတ်ပါကျေနပ်ဗလားဒါနဲ့သောနာပါပါဠိပါလို့လားဒါညီမြလို့လားစဉ်းစားတော့ညီမြညီမြငါကပါဠိပါတော့ပဲသာနာပေါင်းဝင်ပေါ့ပဲဘယ်တို့တော့လဲသူနောက်တောင်ထုတ်ပြီငါပစ္စည်းတွေရှိတာပဲရလိုက်တဲ့ပုဂ္ဂိုလ်မဟုတ်ပါဘူး
။ဟာမြေကြီးတွေနဲ့ပဲလူတောင်ပေကံပေကံလည်းအဲ့ဒီကပဲနေပါတော့မယ်။ရဟန်းဖြစ်မှလည်းလူထွက်ပြီးဒီကလာတတိယအပြင်နဲ့ပဲလူတောင်ပေကံပေနေပါတော့မယ်ဒီဘုရားငါရရတဲ့ပုဂ္ဂိုလ်မဟုတ်ဘူး။ဆိုတော့ကမ္မထာကလွန်နေ။မှန်ပါ။တပည့်ကြ။ဘာလွန်နေလဲဆိုတော့ဝိရိယလွန်နေတာ။ဝိရိယလွန်နေတော့ဓမ္မရီကဘယ်နဲ့နေလဲ။နှုတ်သွားတဲ့ခါကျတော့ခေါင်းကမလုတော့ဘူးပဲသွား။မလုတော့ဘူးဆိုတော့ပြင်းတာ။အဲ့ဒီကလဲသွားလဲဆိုတာသဘောကျ။ဒါပြန်ခေါဏာဘုရားသခင်ကရမေကြီးကသရပညာနဲ့ညီပါစေကောဝရိယနဲ့သမာဓိညီမြပါစေကောမင်းစောင်းဖို့မှလည်းငါပြောပြီးပေါ့ဒီတိုင်းသာမင်းကြိုးစားပါလို့ဆိုပြီးဘုရားနိဗ္ဗာန်ပြီးပြန်တာပဲ။ပြန်သွားပြီကလည်းဒီတိုင်းကြိုးစားတော့လေသတ္တဗန္နရာဂနာကညာနာဖြစ်တော့ရောက်လို့ဘုရားစီပဲကျေးဇူးတော်ဆုံးဂုဏနာနဲ့ကုရကြီးဆိုပြီးသွားပြီးပူဇော်ကြတော့တာပဲတရားနဲ့ပူဇော်တာပဲ။ရိမ့်မိဗလားမရရာအကြောင်းရှိရလားဒါဖြင့်ဒီနေရာမလို့လို့တယ်ဆိုတာကလျာဏမိတ်တာဆိုတဲ့ဆရာသမားသိတယ်မှန်ပါမလို့ဘူးလားမလို့ပါဘူးသူမပါရင်လည်းရပါဘူးတဲ့မှန်ပါသူမပါရင်လည်းရပါသူမပါလို့ရှိကိုယ်လုံးညာတော်သွားမှာပဲမှန်ပါသမထပါရင်လည်းစောင်းသွားမယ်မှန်ပါသဘောကျအဲ့ဒီကစောင်းသွားပြန်လို့ရှိရင်လည်းကိုကျွတ်နေတတ်မှန်ပါသဘောကျအဲ့တော့ကမ္မထာဆရာနဲ့ခင်မဖြစ်ဘူးဆိုတဲ့ဥစ္စာကိုတရားဓမ္မတို့ကြည်ကျင်းနဲ့သဘောကျပါလားမှန်ပါသောနာမှာအခုဘုရားသခင်ကိုရမေကြီးကိုယ်တိုင်နဲ့သူတခုလွန်တယ်လို့ဝရိယလွန်တယ်လို့ဆရာလာလို့ပါမှန်ပါနမယလုတ်ချက်ရှိသေးရဲ့ရှိပါဘူးဒါရင်တာဖြင့်ညီမကြီးကိုဘယ်ခါကာလမှာမဝေ့ပါနဲ့အလုသမားတွေနော်မှန်ပါဝရိယနဲ့မှန်ပါညီမရမယ်သူတို့တွဲပဲနှစ်ခုမှန်ပါသရဏနဲ့ပညာညီမညီမလို့ရှိရင်တတိယဘေခကာရမှာပူတယ်လို့မရှိသေးတော့ပါပါရှိဆိုတော့ဒါတတိယဣန္ဒြေဝရိယဣန္ဒြေတတိယဣန္ဒြေဟုတ်လားသမာဓိဣန္ဒြေပြင်းဣန္ဒြေဆိုတော့စုလိုက်တဲ့အခါဣန္ဒြေ၅ပါးတော့ဖြစ်စုလိုက်တဲ့အခါဘာဖြစ်လဲဣန္ဒြေ၅ပါးအဲ့ဒီဣန္ဒြေညီမြရမရမရှိဘူးလေရှင်းမလားဣန္ဒြေညီမြရမရှိဘူးအဲ့ဒီဣန္ဒြေညီမြရခေါင်းကဩဃ၄ပါးအကုန်ကူးခတ်ပြီးတကလားတရားဓမ္မတို့နိဗ္ဗာန်ဆိုတဲ့ဥစ္စာဩလာမရှိတာအာတော့မရှိတာနိဗ္ဗာန်ဆိုသောကြောင့်ဒီ၅ခုနဲ့ကုခတ်လိုက်လို့ကျင့်ဖျက်အာတော့နိုင်မှလွန်မြောက်ပြီးအာတော့တရားတွေချုပ်ရနိဗ္ဗာန်သေချာရောက်တယ်ငါဖျက်တောင်းဝန်ခံတယ်လို့သေချာဟောတာသဘောကျအားငယ်ကြံမယ်ရှိရဲ့ဒီတိုင်းကြိုးစားရမယ်ဆိုတာကိုရှင်းရပါကဲဒါဖြင့်ဒီတိုင်းကြိုးစားယနေ့တော်ကြောင်းအာအာ